โอเคป่ะอารมณ์มิงลาป่ะจนเราဒီနေ့တိတ်ခတ်မဲ့တခြင်းကတော့ဘော်ဒါရီတောင်းဆိုထားတဲ့တခြင်းပဲဖြစ်ပါတယ်ဆိုတော့အရင်ဆုံးတခြင်းမှာပါတယ်ခေါ်လို့ရပါမယ်